มีในเอาไม่ได้มันสุดท้ายมีเอาเน้นแสดงที่อยากจะกระตุ้นมาตั้งหลายต้องทำนะครับคืออยู่มาแต่ก็แค่เดี๋ยวเราได้ลองหลายเอาวิญญาณวิสัยวิเดโอเนี่ยเราจะนั่งมาเอาเดียวคือแบบอยู่ในนี้ยังก็เลยSND ไฟยังมาจีน่าติเอาได้ยังมีได้ตอนนั้นเดียวคือแบบว่าดีเดียวมีอะไรว่าจะนั่งในคอมเพลติชันมาเลยเราอยู่ international college มา HMD เป็นตั้งอย่างนี้มาว่าดีเดียวโอเคมาต้องแต่เนี่ยมาเซ็นชั่นเนี่ยมั้งเราคุมงานมาไฟนี้ยาพีราที่มาถึงแล้วว่าที่ในบัตรจะเป็นงานตัดได้เนี่ยต้องอินจิเนียร์ตัดเนี่ยว่าคุณได้ดูไฟนี้ยาวไฟนี้ยาวถูกป่ะแค่ดาวสุดที่เอาเลยวิสัยวิสุทธิ์การแล้วဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာတွေကိုစတင်ပြီးတော့เนาะဆွေးနွေးကြည့်ကြရအောင်ဒီကောင်းကြီးအဲ့တော့ဒီလိုเนาะဒီမှာလေးလိုပေါ့เนาะဒီလိုဒီမှာတင်တန်းတွေတက်ပြီးရဲ့ခါကြတော့เนาะအလုပ်ကြီးမလုပ်ကြပါလားเนาะလုပ်ပါဟုတ်လားအားမလို့ရှိရင်မေးလို့သွားရင်ကားပါလားလုပ်ပါမလားဟုတ်ပြီအဲ့တော့လုပ်သွားရှောက်တဲ့ feeling မျိုးကိုခံစားမှုမဟုတ်ဘူးเนาะဟိုကိုလုပ်သွားရှောက်တဲ့ခါကြလို့ရှိရင်ဘယ်လိုခေါ်မလဲအခုလိုဒီလိုက်ဒီလိုဟုတ်လားเนาะခြေလက်တွေလည်းအေးနေပဲဟုတ်လားစိုးရိမ်စိတ်တွေလည်းပါပဲပြင်းနေဖြစ်နေပဲเนาะလုပ်သွားရှောက်တဲ့ခါကြောင့်လေအဲ့တော့အဲ့လိုလုပ်သွားရှောက်တဲ့ခါမှာကိုတက်ထားတဲ့ပညာတွေဘယ်လောက်ပဲရှိရှိပေါ့ကိုအဲ့တစ်ချက်လေးမှာเนาะinterview ရဲ့သူပေါ့เนาะinterview ရဲ့သူကနေမှမေးလိုက်တဲ့အကြောင်းအရာတွေကိုကိုကစိတ်တွေစိုးရိမ်နေလို့ဖိစီးမှုတွေများနေလို့ကိုပြောလိုက်တာလေးတွေကိုရဲ့အပြုအမူတွေကတခုခုတင်းဆောင်သွားမယ်ဆိုရင်အဲ့အချက်တွေအကြောင်းပဲတခါတည်းမှာအလုပ်မရဘူးဆိုတော့မျိုးလေဖြစ်သွားနိုင်တယ်เนาะဒါတွေအဖြစ်ဖြစ်တာရှိနေတာအကြောင်းအရာတွေအဲ့တော့ဒီ program လေးကိုကြည့်နေတဲ့ဒီညီငယ်ညီမငယ်တွေအကုန်လုံးလည်းတည်တင်တယ်ထင်တယ်လေဒါကြောင့်ဒီ season လေးကိုကျွန်တော်တို့ပြောပြနေဖြစ်ပါတယ်เนาะအဲ့တော့ပထမဆုံးစပြီးတော့ပြင်ဆင်သွားမယ့်အချက်တွေကိုယ်ကပဲစပြီးရှင်းပြပြီเนาะညီလေးတို့ညီမလေးတို့လည်းမေးချင်တာရှိရင်ဒါမေးလို့ရเนาะပထမဆုံးပြောချင်တာက interview ကိုခေါ်ပြီးဆိုကြပါเนาะကို interview ခေါ်ပြီးဆိုလို့ရှိရင်ကိုအဲ့လိုသွားဆိုတော့သွားတဲ့အခါမှာเนาะမဖြစ်လို့လို့ဆိုအချိန်မှန်ဖို့လိုတယ်မတ်တယ်ဒီရအောင်စအချိန်မှန်အောင်အဲ့တော့15မိနစ်ကျူရောက်ပါပြီเนาะ15မိနစ်ကျူရောက်ပါပြီเนาะ15မိနစ်ကျူရောက်ပါပြီသို့မဟုတ်7မိနစ်ကျူရောက်ပါဒီလောက်ဆိုတာရအဲ့တော့တခါတည်းညရင်ဟို interview ရှိရဲဒါ interview မဲ့သူကစောင့်နေပြီကိုယ့်အတက်ရောက်နေပြီကိုယ့်နာမည်ခေါ်တယ်ဒါပေမဲ့ကိုယ်ကဘာဖြစ်လဲမရောက်သေးဘူးเนาะပြီးတော့မှသူတိတုတ်ပြတော့ဝင်လာတယ်အနောက်ကျသွားတယ်ဟုတ်လားအဲ့လိုမျိုးတွေတော့မှမဖြစ်စေပါနဲ့အဲ့တော့ဒါရှောင်းချင်ရမယ့်ချက်တွေတည်တင်တည်ကြိုက်တဲ့အချက်တွေပေါ့နော်ပထမဆုံး interview ရှိနေကြရင်နောက်ကျဘူးဖြစ်လားမဖြစ်ပါဘူးဟုတ်လားဘယ်လောက်တော့အနည်းဆုံးတော့တူသွားမယ်15မိနစ်7မိနစ်စသဖြင့်ဘယ်လောက်ဆိုရဟုတ်လားဒီ15မိနစ်7မိနစ်သွားခိုင်းတဲ့ဒီလေရောက်တဲ့အချိန်ကြာလို့ရှိရင်ဥပမာဘာလို့အောင်လဲဆိုတော့ခါကြတော့ဥပမာကိုယ်ထိုင်ပြီးတော့နော်ဒါအမောဖြေမယ်ကိုယ်လည်းစောင့်မယ်စိတ်ကိုကြည်ညိုအောင်ကိုယ်ထားရအောင်ပဲဟုတ်လားကိုရောက်တဲ့အချိန်တိတ်တယ်မကြောက်ကိုတက်ရောက်ပြီးဝင်တဲ့ခါကျတော့ကိုကချွေးတွေပြန်နေမယ်ဟုတ်လားဟာဒီလိုဒီပါရဲ့ဖြစ်နေမယ်ဆိုတာ this body language ဟုတ်လားအရာ ID ကချွေးထွက်နေဆိုလို့ရှိရင် interview ရဲ့ခါအဆင်ပြေနေလားဆိုတော့မပြေနိုင်ဘူးကိုရောက်တဲ့အချိန်ကျရင်တော့ချွေးတင်အောင်ဆောင်းအောင်မယ်ဟုတ်လားချွေးထွက်နေတော့အောင်မယ်အဲ့ဒီအတွက်ကတော့ဒီအနည်းဆုံးကတော့7မိနစ်ပေါ့နော်ဒီ7မိနစ်15မိနစ်ကြာကိုစောပြီးတော့ရောက်အောင်သွားမယ်နော်ဒီတက်စောရင်မကောင်းဘူးနော်ဒီတက်စောရင်မကောင်းဟာလုံးဆရာမရှိဘူးလားဒီမှာအခြေအနေပုံနေလားဒါမျိုးဖြစ်လာတယ်ဟုတ်နော်နိုင်ဘက်တော့ဆိုးသွားမယ်ခဏလောက်ဆိုးသွားမယ်ဟာ interview ကဟုတ်လားနောက်နိုင်ဘက်40လောက်ဒူသေးတယ်မင်းကထူရောက်နေဆိုတော့အဲ့ဒီမှာလည်းသွားပြီးတော့အခက်ခဲပါဖြစ်တယ်ဖြစ်စီဆိုတော့အဲ့ဒါတွေကလူတယောက်ရဲ့အပြုအမူတွေဒါတော့ကြည့်ပြီးဒီလူကစိတ်ဆောနေရတာစိုးရိမ်စိတ်များနေရတာစသည်ဖြင့်ပေါ့အများကြီးဒါကိုယ့်ရဲ့အမှုရာပေါ်ပြဘယ်လိုမလို့အရင်အစိုးရလည်းမသွားသေးဘူးဟုတ်နော်ဒီမှာ7မိနစ်15မိနစ်လောက်ဒါဆိုရင်ဒီကြားထဲမှာဒါရပြီဟုတ်နော်တိတ်ဆိုးသွားရင်သူများတော့ဘယ်လိုမျိုးပြင်မဲ့ကိုယ်လည်းတမျိုးမြင်လာတယ်နော်ခေတ်စားကလည်းကောင်းတယ်ခါပဲဟုတ်လားသူကြည့်ရလဲတောင်းတောင်းနဲ့ဘယ်လိုလဲမသိတာမျိုးဖြစ်သွားနေရအောင်နော်တိတ်ပြီးတော့နောက်ကျသွားရင်လည်းနော်အလုပ်ဘယ်လိုခတ်မလဲနော်အလုပ်ခတ်ပြီးဘာတွေဖြစ်လာမလဲဆိုတော့မသိအခု interview ခေါ်တဲ့အချိန်တော့ကနောက်ကျမှရောက်ဒီလိုလူဘယ်လိုပြီးတော့သွားအားကိုဒီလိုဘယ်လိုသွားပြီးတော့အလုပ်ခတ်မလဲဆိုတော့ဖြစ်လာနိုင်တယ်ဒီနေ့ကျမှန်တယ်ချက်နောက်တစ်ချက်ကဘာမှမလဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီအိတ်ထဲမှာ CV form အပို့ယူသွားပါနော် CV form ပို့ယူသွားပါအဲ့တော့ CV form ပို့ယူသွားပါဆိုတော့တချို့ကကြတော့ဘာလဲဆိုလို့ရှိရင်ဒီအလုပ်ခေါ်တဲ့ agent တွေကနေမှဒါအလုပ်ခေါ်စာနော်ဟိုအလုပ်လျှောက်လာတာပြီးကြတဲ့ခါကျတော့သူကဘာလုပ်လဲဆိုတဲ့ခါကျတော့interview မဲ့သူနဲ့တွေ့ပြီနော် interview နဲ့တွေ့ပြီးဆိုလို့ရှိရင်interview ကမေးရ CV form လေးပြီးသွား
ဆိုလို့ရှိရင်သူကစီပေါ်ကဒါအေဂျင့်မှာတင်ခဲ့ပြီးထားပြီးလို့ဖြစ်ပါပြီအခုတော့ပါမလာဘူးဒါမျိုးပြန်ပြောကြအဲ့လိုမျိုးမဖြစ်ပါစေနဲ့နှစ်ချက်ရှိပြီနော်စီပေါ်မှာလို့သွားမယ်ယူသွားပါအခုယူသွားပါနော်အခုယူသွားပြီးတဲ့အခါကျတော့အနည်းဆုံး3 copy လောက်ကိုမှရှိတယ်3 copy စုံလိုက်ဟုတ်လားဒါမျိုးရှိနေတယ်အဲ့လိုရှိနေခြင်းအားဖြင့်ဒီထဲမှာဒီ CV form မှာတစ်ခါပါပါမယ်ဆိုလို့ရှိရင်ဒီကိုရေးချက်လက်တွေပါမယ်နော်ဟိုထောက်ခံချက်တဲ့ဒီ mail to တွေပါစသဖြင့် certificate တွေဟုတ်လားအကုန်စုံစည်းအောင်ထည့်တာဝယ်လက်မှတ်တွေနောက်စုံစည်းအောင်ထည့်တာပဲဟုတ်နော်ဘယ်လိုစုံစည်းအောင်ထည့်တာ3 copy လောက်ပါလို့ဆိုအနည်းဆုံးမလုပ်လို့ဆိုရင်ဒါအိမ်လေးနဲ့ကာပြီးတော့ဒါယူသွားရမယ်ဆိုတာပါလို့ဆိုနံပါတ်1မှတ်ရမယ်ချက်ဟုတ်နော်နောက်နံပါတ်3ချက်ကတော့ပါလဲဆိုရင်ဝိတ္တာစားတာဝိတ္တာစားတာကပါလဲဆိုလို့ရှိရင်ဒါကိုယ့်ရဲ့ဒီခေါ်လဲဆိုလို့ရှိရင်ကို block smart တက်တယ်ဆိုတော့ပေါ်ပြပါမယ်နော်အဲ့တော့ interview သွားတဲ့အချိန်မှာဟိုမှာတက်တက်ရမဖြစ်ဘူးပေါ့တက်ရမဖြစ်ဘူးနော်ဥပမာ sport shirt နဲ့သွားရင်ကောင်းမယ် t-shirt နဲ့သွားရင်ကောင်းမယ်အဲ့လိုပေါ့သွားရဲ့ shirt အင်ကြီးပဲနော် shirt အင်ကြီးဝင်မယ်အဲ့ဒီကိုကဥပမာဗမာအမျိုးသားဥဆောင်ဝင်မယ်ဟိဆိုလို့ရှိရင်လည်းဒါပစိုးတက်ရရောက်ပြီဒါဆိုရကိုပုံစံအလူတော်ရဲ့ပုံစံနဲ့တူနေလို့လည်းမဖြစ်ဘူးဟုတ်လားတကယ်ကိုနော်ဒါကဝစိုးကြီးနဲ့ပဲဖြစ်ဖြစ်ဟုတ်လားနော်ကျွန်တော်တို့ငယ်တော့ဆိုရင်ရှိရခိုင်ဝစိုးကြီးတခုဟိုပတ်တဲ့ပြင်သွားဆိုပြီးရခိုင်ဝစိုးကြီးကိုပြောကြတယ်ဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်လူအမြင်ပါဒီလူရဲ့ဒီမှာခေါ်လို့ဆို character ဘယ်လိုလဲနော်သူ့ရဲ့စဉ်းစားတွေးခေါ်ပုံတွေကသူ့ရဲ့အပြုအမူတွေဖြစ်တာဆိုတော့ဒီလိုသာဒုက္ခလိုက်မယ်ဆိုတော့ငါတို့ကုန်ပြီးတော့ဟလာဒုက္ခပဲလို့တွေးနေပြီဆိုတော့ကိုကအလုပ်ရဖို့ပဲလေဒါမကျင်းစီတော့ဟုတ်လားအဲ့တော့ကိုကဝတ်သွားမယ်ဝတ်စားဘာဖြစ်လဲဆို smart ဖြစ်နေဆိုရင်ဒါဘာဖြစ်လဲဆိုရတယ်နော်အပေါင်းပြီးဝတ်မယ်ဟိဆိုလို့ရှိရင်ဂျင်းပေါင်းပြီးရွေးချယ်တယ်ဟုတ်လားတော့အလုပ်သွားလျှောက်တဲ့အချိန်မှာကိုဂျင်းပန်ကြီးနဲ့လျှောက်သွားမယ်ဆိုတော့ကအစင်ပြီး style plan ဟုတ်လားဘောင်းမီတိုလည်းမဟုတ်ဘူးဘောင်းမီရှိတော့ style plan လေးဝတ်သွားမယ်နော်ယောက်ျားလေးဆိုရင်မျိုးသမီးဆိုလည်းဒီ skirt ပေါ့ဟုတ်လားဆိုတော့ဒီသူ့ရဲ့အပြုအမူကတိတ်တိပါတယ်နော်ဒီဝတ်တာစားတာပြင်တာဆင်တာအားလုံးကဟာလားဆိုလိုတဲ့တွေကဟိုကလတ်တက်လည်းဖြစ်မနေဘူးပေါ့နော်ကလတ်တက်လည်းဖြစ်ဒါလိုလေ့လာလို့ရပါတယ်အင်တာနက်မှာအများကြီးလေ့လာလို့ရတယ်နော်အဲ့တော့ make ဆိုတော့ဘယ်လိုလေ့ချင်ရမလဲဟိုမျက်နှာကဟာလား make it အများကြီးလေးတာလည်းမဟုတ်ကလတ်တက်လည်းမဖြစ်ဘူးဝတ်တာစားရတာလည်းဥပမာဆိုကြပါစို့အရန်အယောင်တောက်တာကြီးဟုတ်နော်အဲ့ဒါမျိုးလည်းမဟုတ်ဘူးဟုတ်လားဥပမာအဖြူမီကိုစားတယ်အဲ့ဒါလေးကြီးအယောင်ငိန်တာလေးတွေပေါ့အဲ့ဒါလေးကိုသွားမယ်ဒါကိုစကတ်ဒီအဲ့ဒါပြည့်ရောက်သွားမယ်ဆိုလို့ရှိရင်ဒါအဆင်ပြေအဲ့ညီလေးဆိုလို့ရှိရင်လည်း style လေးကိုသွားမယ်ဟုတ်လားရိုးရဝတ်စုံမယ်ဆိုလို့ရှိရင်လည်းအစိုးလေးပြည့်ရောက်သွားမယ်နော်ဟိုလိုမျိုးတိတ်အရေးမကြီးတဲ့ position တွေပါဆိုတော့တိုက်ပူလေးတော့အရင်လိုပါဘူးဟုတ်လားတိုက်ပူလို့မလို့အဲ့လိုမျိုးဝတ်သွားမှအမျိုးမြင်ဒါမျိုးလည်းဖြစ်တတ်တယ်ဆိုတော့ကိုယ့်ရဲ့ position နဲ့ fit ဖြစ်တဲ့ဟာမျိုးကိုတွေးလိုက်တာဟုတ်လားအထူးသဖြင့်ဒီလိုဆိုလို့ရှိရင် shirt အင်ကြီးကိုလိုရတယ် school shirt တွေပါလည်းမသွားသေးဘူးတော့ခေါင်းပေးစားပြီးသွားမယ်နော်ပြီးတော့မယ်ကိုက smart ဖြစ်နေလို့ဥမာဟိုစပင်းတွေကစေးဆူးထားမယ်ဟုတ်လားဟိုဘယ်လိုကောင်းလဲတိတ်ပြီးတော့ဒီကြောင်ကြောင်ဖြစ်နေမယ်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ဒီလောက်ကမဲ့အလုံးနဲ့ကိုယ့်ပုံစံနဲ့ကိုက်ညီလားဆိုတော့အရင်ကစဉ်းစားသင့်တယ်အကယ်မကိုက်ညီဘူးဆိုလို့ရှိရင်လားစပင်းကဒီကြောင်ကြောင်ဟလာဟိုအင်းကြီးကလည်းဟလာအစင်မပြီးခေါင်းကလည်းမဖီးလိမ့်တော့လေးဆိုလို့ရှိရင်ဒီလိုပုံစံမျိုးနဲ့ဒါအလုပ်ခွင်မှာဟလာလုပ်ဖို့ဆိုတော့မဖြစ်နိုင်ဘူးဒါမျိုးဆိုရင်ကျွန်တော်တို့တွေကဒီ interview မှာလည်းဒီလိုမျိုး view မဆိုင်မိလိုက်တဲ့ကိစ္စပြီးတော့ကိုတက်ထားတဲ့ပညာရေးဘယ်လောက်ပဲရှိရှိအလုပ်မခံအောင်ပြုတော့လည်းဖြစ်သွားနိုင်တယ်။နော်ဒါမျိုးကြီးသိအောင်နောက်တစ်ခုကပါလဲဆိုတဲ့အခါကျတော့နော်ကျောင်းလေးပြောင်းနှုတ်ဆက်ကြတယ်ဟုတ်လားကျောင်းရောက်နှုတ်ဆက်ကြတယ်ကိုယ်လက်ရောက်ပြီဟုတ်လားခုနသတိထားတဲ့ချက်တွေပါလဲဆိုရင်မျိုးကြည့်အောင်ဘယ်လောက်ဆုံးသွားလဲဘယ်လောက်ဆုံးသွားလဲနောက်စီဒီမောတော့ဘူးအားမယ်နောက်တော့စားဖို့တော့လာတဲ့ရဲ့နော်ခြေအောင်ဝေးရမယ်စင်ကြင်ရမယ်ဒါလေးသိရမယ်နောက်တော့သပင်းပုံစံနော်အဲ့ဒီသပင်းဆိုလဲရှိနေတာလုံးဝခြေရထောင်ပြီးတော့လာဟိုမင်းသားတယောက်ကိုပြန်လာပြီးဖြစ်နေစီရလည်းမလို့အဲ့လိုဖြစ်နေတော့မှသူမျိုးစိတ်ထဲမှာနော်ခံစားရမယ်နော်ဒါလေးသိရပြီးတဲ့ခါကျတော့လာတယောက်တယောက်ဒါရောက်ပြီးလေးဆိုလို့ရှိရင်လာစပြီဟုတ်လားတွေ့ပြီဆိုနှုတ်ဆက်ကြအောင်တခါတည်းကျလက်ဆွဲနှုတ်ဆက်အောင်မျိုးရှိတတ်တယ်နော်အဲ့လိုလက်ဆွဲနှုတ်ဆက်အောင်မျိုးကနေရာလည်းမဟုတ်တခါတည်းမှရှိတတ်တယ်အဲ့လိုရှိခဲ့လို့ရှိရင်လက်ဆွဲနှုတ်ဆက်တဲ့အခါမှာနော်သူ့ရဲ့လက်ကိုတင်းတင်းကြပ်ကြပ်ဟုတ်လားတင်းတင်းကြပ်ကြပ်နော်ဘာခေါ်လဲဆိုရင် family နော်လက်ဆွဲနှုတ်ဆက်ပါရုပ်ရည်တွေမဖြစ်စေနော်လုပ်ကြည့်အောင်နော်ဟုတ်ပြီနော်ဘယ်လိုနေလဲတင်းရနော်ရိတ်လို့မရပဲညက်မထားရနော်အားကကြံပြီးရုံထွက်လို့မရတယ်ဟုတ်လားအဲ့လိုမျိုးလည်းမဟုတ်လက်ကင်ရတယ်ဒီနောက်တစ်ခေါက်ပြန်လုပ်ကြည့်အောင်ဘယ်လိုနေလဲပြောတယ်ဟုတ်တယ်လည်းပြန်နေကြည့်နော်ဘယ်လိုနေလဲတင်းဟုတ် okay ဆိုအဲ့လိုပြောတာဘာကိုပြောရဆိုယုံကြည်မှုကိုပြကိုဟာကိုယ့်ကို confidence ရှိတယ်ဆိုတော့အဲ့မှာပြဟုတ်နော်ဒီလိုဝင်လာတဲ့ဒီလိုမျိုးကြီးဖြစ်ရနော်
ကို body language ရတယ်ဒီလေးပြင်နေတယ်အေးအေးစစ်စစ်ရဲ့အဲ့ဒါပြီးရလက်ခံရတော့လေပြောပြီးပြောပတ်နော်ဒီကြားကကြောက်ပြီးလက်ချက်အင်းဝင်ဒုက္ခဟာခုနကကြီးကဘာလို့လဲဟာအေးဆက်နေတာပဲဆိုကိုယ့်ရဲ့စင်ထဲမှာစိုးနေစိတ်ကြီးအဲ့မှာသွားပြီးပေါ်တာဒါဆိုရင်သူ့မှာဘာမှမရှိဘူးဆိုတော့ confidence မရှိဘူးဒီကလေးက confidence မရှိဘူးအဲ့ဒီလို confidence မရှိတဲ့လူမျိုးကိုဟုတ်လားလုံးဝခန့်နေဆိုဘယ်လိုလုပ်မျက်နှာလွှဲရမလဲဒါမျိုးဖြစ်တယ်ဒါကြောင့်ဒီလိုဒီမှာဒီသိရမှာအပြင်မှာပြောတာညာကြားဘူးလားမသိနော်ဘုရားလည်းပြောကြတယ်ကျွန်တော်တို့အားလုံးပြီးတော့ပြင်ဟုတ်လားဘယ်တင်တန်းမှာတော့ပြင်တင်တန်းတက်ပြီးပြီဘယ်တက်ကူမှာတော့ပြင်ဘွဲရပြီးပြီနော်တင်တန်းကြီးကိုလိုက်တာမှလည်းမဖြစ်လေအတော့လေးဒါပေမဲ့ပြီးရပြီးအလုပ်ကလည်းမရဘူးဆိုကျွန်တော်တို့စီရတယ်တော်တော်လေးမျက်နှာပူပါတယ်နော်မျက်နှာပူတယ်အော်ငါတို့ကဘယ်လိုကောင်းလဲဆိုတော့ပတ်စံထိုင်းတင်တန်းကြီးပြီးတော့ကလေးရလည်းအလုပ်မရကြဘူးနော်မိဘတွေများလည်းဒီခြားသားကြောင့်ပတ်စံတွေလည်းကုန်ဒီရက်ကိုဆိုးတာကလေးအားကိုးမရတယ်အားကိုးမရတော့သူတို့ကလည်းနားကျင်ပါနေတယ်ဘာလို့လဲမနာကျွန်တော်အဲ့ဒါလေးကိုတော်တော်လေးစဉ်းစားတယ်မိဘတွေလည်းပူချင်းစားတယ်ကျွန်တော်ဒီ program လေးကိုရိုက်တဲ့ခါဒီစကားလေးကိုကျွန်တော်တမင်လာထည့်တယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့အလုံးရမှဒါဖြစ်မှာလေဟုတ်လားကိုမိသားစုကိုပြန်ထောက်ပံ့နိုင်တယ်အလုံးရောက်တော့ဘာကြီးလူလဲဆိုတဲ့အခါကျတော့အပညာတတ်ဖို့လူတာပေါ့ဟုတ်လားပညာတတ်ဖို့လူတာဆိုကလေးတွေကိုမိဘတွေကပတ်စံတွေကုန်ခံပြီးတော့အကြောင်းကိုပြကြပညာရေးသင်ကြဒါပေမဲ့မိဘတွေကိုကလေးတွေကိုဒီ program လေးကနေတစ်စိတ်ကျွန်တော်ပြောချင်တာကနော်သိစီချင်တာအဲ့လိုမျိုးပညာတက်ရုံနဲ့သင်တန်းလေးတစ်ခုတက်ပြီးရုံနဲ့ဘွဲလီရရုံနဲ့ certificate တွေဒီလိုမှရရုံနဲ့လည်းမပြီးသေးပါဘူးဟုတ်နော်ဘာလို့တိထားရအောင်လဲဆိုတဲ့အခါကျလူဆိုတာကအလုပ်လုပ်တဲ့တာအလုပ်လုပ်တဲ့ရအဲ့လိုလုပ်ဖို့အတွက်ဆိုရင်ကိုယ်မှာအရေးချင်းတွေပြေးသွားနေရတယ်ကိုယ့်ကိုယ်ယုံကြည်မှုရှိရတယ်ကိုယ့်ရဲ့နေပုံထိုင်ပုံပြောပုံဆိုပုံတွေမှာတွေ့တယ်ဆိုရင်အရေးကြီးတယ်ဒါတွေကိုသိယူရတယ်လူမှုအတိုင်းအဝိုင်းမှာကိုယ်ဘယ်လိုနေမလဲကိုယ်ဘယ်လိုပြောမလဲကိုယ်ဘယ်လိုဆက်ဆံမလဲဟုတ်လားဒါတွေကိုသိယူရတယ်နော်အဲ့လိုမှမဟုတ်ဘဲနဲ့ဟိုငယ်တုန်းက10နှစ်အောင်တယ်တင်တန်းတက်တယ်ပြီးတော့ဘွဲရတယ်မိဘလက်ထက်ကနေမှပြစ်ဆိုပြီးတော့ထွက်လာပြီးတော့လုပ်ငန်းဝင်တွေရောက်လာတယ်ရောက်လာတဲ့အခါကျဟိုကလည်းမလုပ်တဲ့ဒီကလည်းမလုပ်တဲ့ဟုတ်ပြီနော်အဲ့ဒါချက်ကိုတယောက်နဲ့တယောက်ဘယ်လိုပြောရမလဲဆိုရမယ်ဆိုတော့ခါရီတော့ကောင်းမရှိလုပ်ငန်းဝင်မှာပြောတဲ့စကားလားမပြောတဲ့စကားလားနှုတ်ဆက်တာအစဟုတ်ပြီနော်ခုနကလိုလက်ဆွဲခံလာပြီးတော့အစနော်ဒါမျိုးတွေဆရာကြီးကပြောပြမှပြီးဟုတ်တယ်ဒါကြောင့်ကျွန်တော်တို့ပြောဆိုအလုပ်ရောက်တော့အများကြီးဖြစ်နေမိဘတွေသိစေချင်တာလေကိုယ့်ရဲ့ကားလေးမျိုးတင်တန်းတစ်ခုပေးလိုက်ရုံနဲ့အလုပ်ရမှာလားလို့မိဘတွေလည်းမေးကြတယ်အများကြီးမေးတယ်ကျွန်တော်တို့ကတော့ရှင်းပြဖို့အကြာကြီးပေါ့ဒီလိုပြောလိုက်တော့ဖြစ်အောင်အဲ့တော့အလုပ်ရခြင်းမရခြင်းဆိုသူကတင်တန်းကြီးတက်ရုံနဲ့မဟုတ်သေးဘူးကိုယ့်ပေါ်မှာလည်းအများကြီးပါတယ်ဆိုဘူးဒီကြီးတွေကိုပြင်ရမယ်ကိုပြင်ရဘယ်လိုပြင်ရမလဲဆိုတော့ဒီလေးလိုမေးကြည့်မယ်နော်လက်သေးတွေရှိလာပါလို့အဲ့သူတို့တော့မမေးဘူးသူကအရေးထားတာဟုတ်လားလက်သေးရှိလာပါလို့လေအဲ့လိုပဲဒီလိုကနာကူမှာဟာလားအငြင်းကြီးရှိနေကြီးချိုးတယ်ဟုတ်လားအဲ့လိုပဲညီတို့စီမှာနော်ဟိုပြုပြင်တဲ့အရာတွေမလုပ်အောင်လေနားရှိရဆိုရင်မလုပ်ပြရမယ်ပြုပြင်ရမယ်ဟုတ်လားအဲ့လိုပြုပြင်လိုက်တဲ့ခါကျတော့အဲ့ဒါကိုတွေကအလှပြင်လိုက်လို့ပဲနော်ဟိုဘာဖြစ်သွားလဲဆိုရင်ဒီချာ smart ဖြစ်သွား smart ဖြစ်တယ်ဆိုတာကနော်ခေါင်းကိုစီဟလာချွဲနေအောင်လေးနာရေးဂျေးလေးနာတော့မှ smart ဖြစ်တယ်ပြောတာမဟုတ်ကိုယ့်ရဲ့ပြောတာဆိုတာနေရာထိုင်တာလုပ်တာကိုင်တာ smart ဖြစ်တယ်စီကံရှိတယ်အလုံးမှာအချိန်မှန်နေစတယ်ဒါကြီးရပါလဲဆိုရင် smart ဖြစ်တယ်လို့ပြောချင်ကောင်းပြီအဲ့တော့ဆိုလိုချင်တဲ့အိဗေကအလုပ်လုပ်ချင်တယ်ဆိုရင်အလုပ်ပြီးမဲ့သူတွေပါပဲရှိနေပြီဒါပေမဲ့ तू ကကိုယ့်အလုပ်ပြီးပြီးရင်အားကိုးချင်တာပေါ့နော်အားကိုးချင်တယ်ကိုဆောင်ရွက်ပြီးလိုက်လို့အလုပ်တွေပြီးမြောက်သွားစေချင်တယ်အဲ့တော့ကောင်းနေလို့တခါတည်းကျရင်လူငယ်ရဲ့ဘာဖြစ်လဲဆိုကိုလုပ်လူချင်တယ်ဆိုတာပဲရှိတယ်နော်ကိုရောက်လို့ရှိရင်ကိုကဟိုသူ့ကိုဘာပြန်ပေးရမလဲဆိုတော့တခါကျရင်တွေးမိကိုကဘယ်လိုပဲတွေးလဲဆိုတော့ငါ IT ပညာရှင်ဟုတ်နော် IT နဲ့ပတ်သက်လို့ကွန်ပျူတာတက်ကဘွဲရပြီးတော့ UI နဲ့ဘွဲရပြီးဟုတ်လားနောက်လည်းဒီမှာယူမှာတင်တဲ့ UC စီစဉ်နေအောင်ပြီးစီစဉ်ပြီးအောင်ပြီးရလို့ရှိဆိုတော့အဲ့ဒါဘာလဲဆိုတော့ကိုတက်ထားတယ်သူခိုင်းတာရှိရင်ငါလုပ်လိုက်မယ်ဆိုတာမျိုးလောက်နဲ့မလုံးတော့ဘူးလို့ပြောချင်တာနော်ကိုကဘာပြရမလဲပြောတာဆိုတာနော်နေတာထိုင်တာဆက်ဆံတာထားပြီးရေးကြည့်တယ်အဲ့ဒါကြီးရှိနေလို့မရအောင်နော်အဲ့လိုအားနေချက်တွေရှိနေလို့မရအောင်ဒါကြောင့်မို့မိဘတွေသူငယ်ကိုပြောချင်တယ်တင်တန်းတက်ပြီးုံနဲ့အလုပ်ရမှာလားမဟုတ်သေးဘူးကို့မှာပြင်ရမယ့်ချက်တွေပါပဲလေရှိရှိတယ်အဲ့ဒါကိုလေ့လာပါသင်ယူပါအခုလိုဆမ်နာကြီးပြောရဆိုတဲ့နားထောင်ပါနောက်တော့ဗါလဲအရေးကြီးဆုံးကပြင်ဖို့ပဲပြင်ဖို့အဲ့လိုပြင်လိုက်ပြီးဆိုလို့ရှိရင်သူများတဲ့ပေါ်ပို့ပြီးတော့ယုံကြည်မှုတွေရှိလာ smart ဖြစ်လာပြီးဆိုရင်ဟလာ interviewer အလုပ်ခန့်မဲ့သူအလုပ်ပေးမဲ့သူကကြည့်လိုက်သူ့လိုခန့်နိုင်တော့ဖြင့်ငါတော့စိတ်ချရမယ်ဟုတ်ပြီလားအားကိုးရမယ်ဒါဆိုရင်အလုပ်သေးရပေါ့ဟုတ်လားကိုယ်ကြည့်လိုက်တဲ့အခါမှာကိုယ့်ကိုယ်ကိုယုံကြည်မှုကမရှိဟုတ်ပြီလား
နော်ကိုတော့မှကြောက်နေမယ်ဟာလားစိုးရိမ်နေမယ်လူရပါမလားမသိဘူးဒီလိုစိတ်ကြီးများနေမယ်ဆိုရင်ဒီလူကိုဒီလုံကြီးမှာဘယ်လိုသွားပြီးတောင်းနေပြီလဲဆိုတော့မြင်ဖြစ်လာတယ်နော်ဒီကောင်းပါပြီတော့ဒါဆိုလို့ရှိရင်ဆက်စချင်းလက်ဆွဲလှုပ်ဆက်တာမြင်ရနော်ဒါပေမဲ့လက်ဆွဲလှုပ်ဆက်ခွင့်များရခဲ့တယ်သူမလှုပ်ဆက်ဘူးဆိုတော့အတင်းတော့မလှုပ်ဆက်တယ်နော်တချို့ position နဲ့လှုပ်ဆက်လို့မပြောဘူးဟုတ်လားဆိုတော့လှုပ်ဆက်ဖို့ဖြစ်လာခဲ့သူကနေမှစပြီးတော့လှုပ်ဆက်ခဲ့သူကနေမှလှုပ်ဆက်ဆိုလို့ရှိရင်လည်းကိုယ့်ဘာကိုပေးရနေအောင်ထိုင်လိုက်နော်အဲ့ဒီအချိန်မှာတတိထားမှာဟာမျက်လုံးဥယျာဉ်မျက်လုံး eye contact လို့ခေါ်တယ်လက်ဆွဲလှုပ်ဆက်နေရေးဆိုလာပြန်ဆွဲလှုပ်ဆက်ကြည့်အောင်နော်ကဲနော်ကိုယ့်မျက်လုံးပါကြည့်ညီရုပ်ကြည့်နော်ကိုယ်ညီရုပ်ကြည့်ဟုတ်လားအဲ့မှာအဲ့လိုလက်ဆွဲလှုပ်ဆက်တဲ့ချိန်မှာဒါမျိုးကြီးဖြစ်စေအဲ့ဒါသူကလူကြီးပြန်သူကြောက်နေတယ်လေကြောက်နေတော့ဗာဖြစ်တယ်သူလက်ဆွဲလှုပ်ဆက်လိုက်လို့သူ့ရဲ့မျက်လုံးကတောင်ကြည့်ကြည့်ရောက်ကြည့်ကြည့်တော့အပေါ်ကြည့်ကြည့်သုံးအောက်ကြည့်ကြည့်လူကိုမကျင်စားရဲဟုတ်လားဒါ eye contact ဆိုကိုယ်စကားပြောတယ်ညီမလေးတို့ကြည့်ရဲညီလေးတို့ကြည့်ရဲကင်မရာကိုကြည့်ရဲစတဲ့မျိုးရှိဒါ eye contact ရေးကြည့်ဆိုတော့ကိုယ်စာတယ်လို့ရှိရင်ကျောင်းသားတွေကြည့် eye contact ဆိုရေးကြည့်အဲ့တော့ညီလေးဆိုရင်ဒါ diploma တက်ဟုတ်လား patient diploma တက်နော်ညီလေးရှိရ batch ဆိုလို့ရှိရင် presentation ကြောင်းနေတင်ပြီးတော့ presentation ကိုဖတ်ပြီးလုပ်တဲ့အခါကျရင်လူတွေဘယ်လိုဆက်ဆံမလဲလူတွေဘယ်လိုပြောမလဲလူတွေဘယ်လိုကြည့်မလဲလေလူတွေကဘယ်လိုရှိမလဲကိုယ်ကိုဟန်ဘယ်လိုရှိမလဲဒါညီတို့သင်ရတယ်ဟုတ်လားဆိုတော့အဲ့ဒါတွေအရေးကြီးတယ်နော်အဲ့တော့ဒီ eye contact ကမရှိဘူးဟုတ်လားမျက်စိကတောင်ရောက်မြောက်ဖြစ်နေပြီဆိုလို့ရှိရင်လူချင်းမကြည့်နော်အဲ့ဘယ်လိုလုပ်သွားပြီးတော့လုပ်ခါမလဲဟုတ်လားစကားပြောရင်လေ interviewer နဲ့ interviewee နဲ့နော်အဲ့တော့ face to face ကြည့် face to face ကြည့်နေမယ်ဟုတ်လားအပြောမယ်ဆိုမယ်ကောင်းနေမယ်ဒါမျိုးလေးရှိအောင်ဟုတ်လားကိုကသူ့ဘူးကြီးတော့ကောင်းမကြည့်နဲ့လေဟုတ်လားနော်ဘူးကြီးကြည့်ရမျိုးလို့ဘယ်လိုခေါ်မလဲဆိုတော့တစ်ခါကျရင်ကြာရင်လေဒါမကွဲဆိုရင်အကြည့်အရဆုံးလိုက်အကြည့်ပြောရတာပေါ့နော်ဒါပေမဲ့ဟိုဆိုလိုတဲ့နေပဲသူကမေးနေတယ်နာမည်ဘယ်လိုခေါ်လဲကျွန်တော်နာမည်တော့ဇော်လင်းပါဟုတ်နော်နာမည်ဘယ်လိုခေါ်လဲအောင်သူရဘူးပါဟုတ်ကျွန်တော်ပဲအောင်သူရဘူးပါကိုကလေးရတော့ဒီမှာကိုကအပေါ်ပါလေးကြည့်နော်စင်ပြီးပါဒီ eye contact ချက်တည်းထားနော်ကောင်းပြီစပြီးတော့ပြောကြဆိုကြပြီအဲ့ဒါပြောကြဆိုကြပြီဆိုရင်နာမည်ဘယ်လိုခေါ်လဲအဲ့ဒါဘယ်လောက်ရှိပြီလဲစသဖြင့်ဘယ်လိုပြောလဲဆိုတဲ့မှာလဲဟိုကိုကဒီ style ရှိတယ်ကိုမှပြောတဲ့ style ရှိတယ်ဟုတ်လားဘုံလူတုံးနေတယ်ပြောနော်ဘုံလူတုံးဆိုပြီးတော့ဒါတတ်မှတ်တယ်ပြောဟုတ်လားဟုတ်ကဲ့ပါဟုတ်ပါလေနော်အဲ့တော့သူနဲ့ကိုယ်ကဘယ်လိုထိုင်နေလဲတိတ်ဝေးလားတိတ်နီးလားမဖြစ်စေနဲ့ပြီးကိုပြောတဲ့တုံးကလည်းသူကြားလောက်အောင်လုပ်ပြီးဟုတ်လားညင်ကျေစားလို့မလို့ညင်ထိုးစားလို့လေလို့ဟုတ်လားအဲကြားရဘူးပြန်ပြီးပါဒါမျိုးဆိုသိစင်တယ်ဟုတ်လားကိုယ့်ရဲ့အတန်ပါဖြစ်နေလို့ဆိုလို့ရှိရင်ပြီးပြီးတတ်ဖြစ်ရမယ်ဒါကိုဘာခေါ်လဲဆိုအဲ့ဒါမျိုးအိမ်မှာချင်းနေပေါ့နေ့အင်တာဗျူးရှိရင်ချင်းအိမ်မှာတကားပြပြီးချင်းနေဟုတ်လားဒါမှမဟုတ်ကိုယ်ဒီမောင်လေးခေါ်ရတာရှိပါနိုင်တော့ဆိုတာစကားပြောမယ်အစီအစဉ်လာကြည့်ဟုတ်လားဒါမျိုးတွေပါလို့ဆိုလုပ်ရဒီချင်းနေရနော်အဲ့လိုဒီမချင်းရတယ်ဆိုကိုယ်လေးရောက်တဲ့ခါကျတော့မပြောနိုင်ဘူးဆိုတဲ့အစီအစဉ်လေးနော်တိုးနေတာချိန်လုံးလာလို့ဖြစ်လို့မရဘူးတဲ့ချက်နော်နောက်သိရမယ့်ချက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင် negative မပြော negative နော် positive ပဲပြောခုမှဆိုကြပါစို့ကျွန်တော်ပြီးခဲ့တဲ့အလုပ်မှာတော့ဒါယူလာနော်သူကမိရပြပါလို့အရင်လုပ်တာထွက်လာတယ်ကျွန်တော်ပြီးခဲ့တဲ့အလုပ်တုန်းကလေမပြောချင်တော့ပါဘူးညာစကားအစားမပြောချင်တော့ဘူးပြောတော့ဟုတ်လားနော်ပြောတော့အရင်အလုပ်ရှင်နဲ့ဘယ်လိုအဆင်ပြေခဲ့တာအဲ့ဒီကဘယ်လိုဟုတ်လားအဲ့ဒီမှာတော့အဲ့ဒီဝန်ထမ်းတွေကျွန်တော်နဲ့ကျမနဲ့အဆင်ပြေတာကျွန်တော်ဟိုလိုလုပ်ထားတယ်လေဒီလိုလုပ်ထားတယ်လေဆို negative ဘာလို့လဲဆိုတော့ဘာကြီးအချင်းချင်းလေးသူတို့တတိယချင်းကြမှာတွေ့နိုင်တယ်ပြန်တွေ့နိုင်တယ်ဟုတ်လားပြန်တွေ့နိုင်ပြန်တွေ့ဟောမင်းကြီးကလုပ်ခဲ့တဲ့ကောင်လေးတွေဟောမင်းเจ้าဒီကောင်ကဒီမှာတိတိခေါကလာပြောနေတာအဲ့လိုလုံးဝလောက်ခကြတယ်အောင်မရှိဘာဖြစ်လို့လဲဆိုတော့စဉ်းစားဒီကောင်တော့နော်ဟိုလောက်ကတတိယเจ้าပြန်ပြောနေပြီဒီတိုင်းဆိုရင်ငါခတ်လိုက်လို့ဟုတ်လားငါစီကထွက်သွားပြီးရင်လေနောက်တစ်နေရာရောက်မှာလို့တော့မှာလေငါအကြောင်းလေးပြန်ပြောတော့မှာဟုတ်တယ်မသူဟိုလောက်ကတတိယเจ้าဟိုပါ negative ပြန်ပြောနေတယ်ဒီလောက်မှလုပ်တယ်ဒီလောက်ကထွက်သွားပြီးရင်လေသူဘာလုပ်တော့မှာတော့ဥစ္စာလေးဆိုတော့လုပ်ခဲ့ဆိုလူရှင်ဟာအဲ့ကောင်ဘောဥစ္စာလေးဆိုဘယ်လိုကြီးစတယ်ပြန်ပြောတော့မှာဒီလူခန့်လို့ဆိုတာလည်းဖြစ်နိုင်တော့နော်ဒါကြောင့်အမေပါကြောင့်ဟိုလောက်ကထွက်လာခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့နော်ဒီ area ကတော့ဖြင့်နော်တူးတက်ခြင်းနဲ့ဒီလုံးနဲ့ကျွန်တော်ဟိုဒီကိုက်ပြီးလို့ကျွန်တော်ထင်တယ်ဟိုမှာတော့ကျွန်တော်ဘယ်နှစ်လုပ်ခဲ့ပြီးပြီကျွန်တော်ထွက်လာတာဘာပြဿနာမှရှိလို့ထွက်လာခဲ့တာမဟုတ်ဘူးဟုတ်လားကျွန်တော်ဒီတက်ပို့ပြီးတော့ exposure တွေရခြင်းလို့ဒီတက်တွေ့ကြုံတွေလိုချင်လို့ဒါမျိုးပေါ့
ဒါမှမဟုတ်လို့ရှိရင်ကိုကခဏလေးပဲရှိသေးတယ်ဆိုလို့ရှိရင်ကျွန်တော်အလုပ်လုပ်ရတဲ့အခါမှာကျွန်တော်ခေရနဲ့ဒါမကိုက်ကြီးကိုကျွန်တော်မြင်တော့လို့စသဖြင့်ပေါ့နော်ဆိုတော့စကားတွေကနည်းနည်းထိန်းပြောတာဒါကိုလည်းကိုကျူတင်ပြင်ဆင်ခဲ့ရဘယ်လိုပြောမလဲဆိုတော့ကျူတင်ဒါလိန်တော့မလိန်အောင်လိန်တော့မလိန်ကိုပြန်လုံးရတယ်ပေါ့ကိုကလိန်ပြောလိုက်တဲ့ရေးဆိုလို့ရှိရင်ဒါမယူတော့အဲ့လိုမယူသားတဲ့ action မျိုးစကားလုံးမျိုးဒါ interview ကလည်းတိသွားလို့ရှိရင်ဒါကိုယ့်ကိုခပ်ဖို့စိတ်ဝင်စားအောင်ပေါ့အဲ့ကျွန်တော်တို့အသက်အရွယ်နဲ့ဆိုလို့ရှိရင်ဟလာဒီအသက်20ကျော်ကလေးတွေလုံလာရှောက်တယ်ဆိုသူတို့ဘာပြောလို့လဲသူတို့မျက်နှာကိုကြည့်လိုက်တာနဲ့သူကဘာလို့ဆိုလို့ခြင်းလဲသူ့မှာဘာကြီးပြုတ်ဝတ်ထားလို့ဆိုကျွန်တော်တို့တန်းတည်တယ်။ဒါကြောင့်မလို့ဟလာအဲ့လိုလူမျိုးတွေတွားပြီးပတ်ဖို့ဆိုတာမစင်စားဘူး။နော် honestly ပဲပြောမယ်ဆိုပဲဒါလေးရှိရအောင်။နောက်တော့ဒါတခုမှတင်တာကအလုပ်တွေမှာလည်းခဏခဏဖတ်တာမအောင်ဘူး။နော်ဒါလည်းတခု message လေးပြီးဥပမာချို့တွေကဥမာဟိုတင်မောသာစီစာပစ္စည်းတွေပဲဒီလုံးမှာ6လောက်လို့လည်းပြေထွက်ပြီးနောက်တော့6လောက်လို့လည်းပြေထွက်6လောက်နောက်လို့ကြောင်းလည်း3-4ခုလောက်ပါဖြစ်တယ်ဆိုရပါတယ်အဲ့တခုကတော့ recommendation ယူနောက်တစ်ခုက recommendation ယူနောက်တစ်ခုက recommendation ယူလေမာပြီးွားကြတော့အားလာလို့လည်းဖြစ်ကောင်းဖြစ်နိုင်နော်မာပြီးယူကအားလာလို့ဖြစ်ကောင်းဖြစ်နိုင်ဘုမဟုတ်ဟိုဘယ်ကောလဲဒုက္ခမရောက်စေချင်ဘူးနော်မနစ်နာစေချင်လို့လည်းဖြစ်ကောင်းဖြစ်နိုင်တယ် recommendation လိုလိုနဲ့ပဲပြီးကြတယ်ဥပမာဒီလူတယောက်ကဒီလုံးမှာ6လပဲလုံလာခဲ့ဆိုလို့ရှိရင်သူကဘာမှ6လလောက်နဲ့စောစောနဲ့မှလုံနိုင်စရာအကြောင်းမရှိဘူး။ဒါပေမဲ့ recommendation တောင်းလို့ရှိရင်ကိုသားကြီးအရွယ်လေးကြီးပဲနောက်လို့သူသွားလျှောက်တဲ့အခါကျရင်နစ်နာနေမှာဆိုလို့ recommendation လို့လည်းပြီးလိုက်ရတယ်။ဆိုတော့အဲ့လိုပြီးလိုက်တဲ့အခါကျဒီ recommendation ရတယ်တကယ်တမ်းဘာမှယုံကြည်စရာမရှိဘူး။နော်6လလောက်ပဲလို့ခရီးရောက်မသိဘူး။ဒါကြောင့်ဒီကတော့ဟာပါဖြစ်လို့ဆိုတာသူက recommendation လက်တိုင်းအများကြီးပဲဒီလိုသွားလျှောက်လိုက်ဆိုသူတို့အလုပ်ဒီအကောင့်ကြီးရတော့မှာလို့သူထင်တယ်။ဒါပေမဲ့ကျွန်တော်တို့ဘက်ကအဲ့လိုမယူဆဘူး။ဆိုတော့ဒီမှာ6လောက်ဟိုမှာ6လောက်ဒီမှာ6လောက်မင်းဘာမေးရလုပ်ခဲ့တယ်လဲမင်းဘာဘယ်လိုအတွေ့အကြုံတွေရှိခဲ့တယ်လဲမင်းဘာတွေကိုအကြမ်းမကြသိခဲ့တယ်လဲဆိုရင်ဒါပြဿနာကျွန်တော်တို့တွေကတင်တန်းတစ်ခုတက်တယ်နော်ကျောင်းတစ်ခုမှာတက်ကူတွေမှာဘွဲရတယ်ဒီပလိုမာတွေရတယ်ဆိုပေမဲ့လည်းဘာလို့သေးလဲဆိုတော့ experience အဲ့ဒါမျိုးသိလို့မရဘူးအဲ့ဒီလိုဆိုနော်ပညာသင်ကြားရဆိုတာတင်တန်းတစ်ခုတက်မယ်ဆိုရင်တင်တန်းချင်းပြီးတက်မယ်ဆိုတာတက်လို့ရတယ်ဒါပေမဲ့ experience ကလို့ပြီးလို့မရနော် experience ကလိုအပ်တယ်ဆိုတော့ဒီအလုပ်ကြီးမှာတစ်နှစ်တန်ဒီနှစ်နှစ်တန်ဒီပေါ့ဘာလို့အောင်လဲဆိုရင်ဒါ experience ဒါဘာခေါ်လဲရှိရပါတော့။အဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာတော့လည်းအားရတုတ်တက်တယ်စသဖြင့်ပြောလို့6လလောက်နေတော့ဘယ်လိုမှ experience ဖြစ်တယ်မရဘူးမရှိဘူး။ဆိုတော့အဲ့ဒါမျိုးဆိုလို့ရှိရင်အဆင်ပြေပါနော်။ဒါလေးအခုသိရပါကိုတော့ရှောင်းကောင်းတယ်ပတ်သက်ပြီးလိုဆက်လက်ပြီးတော့ဒီလာပေါ့ဟုတ်ပြီဆိုတော့ဒါလည်းအဲ့ကောင်းတဲ့ပြီးပေါ့နော်ဆိုလိုချင်တဲ့တွေကဥပမာကိုကအလုပ်သွားလျှောက်တော့မယ်ဆိုလို့ရှိရင်ကိုသွားလျှောက်မဲ့ကုမ္ပဏီကဘာလုပ်တာလဲနော်ကိုသွားလျှောက်မဲ့ကုမ္ပဏီကဘာလုပ်တာလဲသူနဲ့ပတ်သက်ပြီးတော့ information တွေရနိုင်တယ်လို့ဆိုပါမယ်နော် information ရနိုင်ဆိုတော့အဲ့တော့ဘာတွေဖြစ်လဲဆိုတော့လူငယ်တွေမှာအားနည်းချက်တွေလိုအပ်ချက်တွေရှိတာနော်အဲ့တော့အလုပ်ကိုသူ interview လာတယ် interview လာတဲ့အခါကျတော့ဒီ interview ကမေးတာပေါ့မေးတဲ့အခါကျတော့ကဲမင်းကဘာ position နဲ့လာလျှောက်တာလဲတို့ရဲ့လုပ်ကတော့ဘာလုပ်တာလဲမင်းကဒီကုမ္ပဏီမှာဘာတွေလုပ်ပေးနိုင်လဲစသဖြင့် question တွေလာတယ်ဆိုတော့ကလေးတွေဘာပြန်ဖြေလဲဆိုတော့မသိဘူးအေဂျင့်ကဒီမှာအလုပ်ခေါ်တယ်ဆိုလို့လွတ်လိုက်တာနော်အဲ့လိုခေါ်တယ်ဆိုလွတ်လိုက်တာဆိုတော့အဲ့ဒါကြောင့်ရောက်လာတာဒီမှာ receptionist လို့ပြောတယ်စသဖြင့်နော်ဆိုတော့ကောင်းပြီဒီလုပ်ငန်းကဘာလုပ်တာလဲဆိုတော့တင်တန်းလို့ပြောတာပဲစသဖြင့်ပေါ့ဆိုတော့သူပြောတဲ့စကားထဲမှာမရေရာမှုတွေမတိကျမှုတွေဘာလို့အများကြီးပါနော်ဒါဆိုစဉ်းစားကြည့်အောင်နော်စဉ်းစားကြည့်အောင်နော်အဲ့လေဒီလေးနော်မင်းကဥပမာဆိုကြပါစို့အလုပ်ခန့်မဲ့လို့တတိယဟုတ်လားနော်ဒီဘက်ကညီမလေးကအလုပ်လာလျှောက်နော်မင်းကမေးလိုက်ဟုတ်လားမေးလိုက်ရနော်ဟိုဘာခေါ်လဲကိုတို့ကုမ္ပဏီကဘာလုပ်တယ်လို့ညီမတို့ထင်တယ်လို့မေးလိုက်နော်အဲ့လိုမေးလိုက်လို့သူစားဆေးရမှလို့မေးလိုက်နော်ဒီဘက်ညီမလေးပြန်ပြောတယ်ကျွန်မလည်းမသိဘူးဟုတ်နော်အေဂျင့်လှုပ်လိုက်လို့လားအလုပ်လာလျှောက်တာပဲမင်းစိတ်ထဲမှာဘယ်လိုခံစားပြေကြမစမ်းတော့အခုကိုပြီးတော့ပြေကြမစမ်းတော့ဘူးเนาะဟုတ်ပြီဒါတော့ဒါမြင်းအရွယ်နဲ့ဒါပတ်သက်ပြီးတော့လက်ရှိခံစားချက်ကိုပြောပြတာเนาะအခုလို့အနေနဲ့ပြန်စဉ်းစားမယ်ဆိုလို့ရှိရင်ဒီကိုလုံးတဲ့ကုမ္ပဏီတစ်ခုတော့သူဘာမလုပ်တာဘူးမလိလာပဲသူကရောက်လာပြီးလှုပ်ရှောက်မယ်ဆိုတော့သူ့ကိုအလုပ်ပေးပြီးလို့ရှိရင်ကျန်တော့ကုမ္ပဏီကပေးရဒုက္ခအဲ့လိုလူမျိုးတွေရောက်50လောက်ခါတာဘယ်လိုနေမလဲကုမ္ပဏီပြတော့ဒီဝါဒီခါဟုတ်ပြီအပြေးတယ်ပါလေအပြေးကပူဆိုးတာထုတ်ကုန်ရောနှစ်ဆပူးပြနိုင်အောင်လား
နော် productivity တက်အောင်လုပ်နိုင်လားအဲ့တော့စက်ရုံတရုံမှာဟလာဝန်ထမ်းတွေခန့်လာဆိုတာက productivity တက်ဖို့နော်ထုတ်ကုန်တွေတက်လာမယ်ဟုတ်ပြီလားဝန်ဆောင်မှုတွေပြီးရရေးဆိုတော့ဝန်ဆောင်မှုတွေကကောင်းလာမယ်ကဲဒါဆိုလို့ရှိရင်မင်းတို့တစ်ခါတည်းဂျုံခုလိမ့်မယ်နော်စားတော့ဆိုင်သွားပြီးတော့နော်တမင်းစားရဲနော်ဘယ်လိုခေါ်ဒီနေ့ကတော့ family gathering တို့ family day ရောက်ဟုတ်ပြီလားနော်ဒါမှမဟုတ်မွေးနေ့ရှိလို့ဆိုင်ဆောင်သွားစားတယ်အဲ့လိုဆိုင်ဆောင်သွားစားကြကိုပျော်တဲ့ချိန်မှာလာပြီးတော့ဒီချလိုက်ခင်းပွဲနဲ့ပတ်သက်လို့ဖြစ်စေဝေတာနဲ့ပတ်သက်လို့ဖြစ်စေတစ်ခါတည်းညရင်အဆင်မပြေရလိမ့်မှာဖြစ်တယ်ရှိတယ်နော်ကြုံလာအဲ့လိုကြုံရတဲ့ခါကျအဲ့ဆန်တော့တစ်ခါသွားခြင်းတော့နော်သွားခြင်းတော့ဟိုဟိုတယ်လိုလုပ်ငန်းမျိုးဆိုရင်ဟိုဆုံးမယ်ဟိုတယ်ဆိုတာတကယ်တမ်းကျဝန်ဆောင်မှုတက်ပါလေပြီးရနော်အဲ့လိုဝန်ဆောင်တက်ပြီးအဲ့လိုကွန်ပျူတာမှာတစ်ခါတည်းရမှာဒီ front office ကိုခေါ်တဲ့နေရာတွေမှာဆက်ဆံတဲ့ဝန်ထမ်းတွေရဲ့ဒီအဆင်မပြေမှုတွေပါလေကြုံတွေ့ရရင်ဟိုခါရသိစိတ်တက်ဟုတ်တယ်ဟိုတယ်မှာလာပြီးတော့နာနေပဲဟောတော့တကယ်ကိုဆိုတာတတိဟလာဆွဲချိန်မှာဒီလို customer service ကိုကောင်းတော့ဟုတ်တယ်ပေးနေတော့အဲ့လိုဝန်ထမ်းမျိုးတွေကအများကြီးခံလာမယ်ဆိုလို့ရှိရင်လုပ်ငန်းကသိပြီးတော့အဆင်မပြေတော့ဘူးမအောင်နေနိုင်တော့ဘူးဟုတ်လားဟိုဘက်ကစားတော့မှုတော့အဆင်ပြေလားအဆင်မပြေနိုင်တော့အဲ့ဒါတွေကဘာကြောင့်ဖြစ်တာလဲလို့ပြောမယ်ဆိုရင်ဒါလိကတင်ယူအားနေတယ်ပြင်ရအောင်လူငယ်တွေဘက်ကပြင်အောင်ဒါကြောင့်ဟိုတယ်နဲ့ပတ်သက်တဲ့ဒီဟလာတင်တန်းတစ်ခုတက်လိုက်တယ်ပြီးရင်တော့အလုပ်ရမှာပဲဆိုစိတ်မျိုးတွေသူကတင်တန်းတစ်ခုတက်လိုက်တယ်ပြီးရင်တော့အလုပ်ရမှာပဲဆိုစိတ်မျိုးတွေရှုံးချင်ရအောင်နော်ဘာယူစိတ်ထဲမှာထားမယ်ကိုကပညာတက်တာကပညာတက်တာဒါပေမဲ့အလုပ်မှာအလုပ်တက်ဖို့လိုပဲညီတက်မယ်ထိုင်တက်မယ်ပြောတက်မယ်ဆိုတက်မယ်ကိုယ်ယုံကြည်မှုရှိမယ်ကိုကြောင့်သူများဒုက္ခမဖြစ်စေနဲ့နော်ကိုလည်းမလို့ကကိုလုံးလိုက်လို့ဟလာအလုပ်မှာသူများဒုက္ခရောက်သွားတယ်ဥပမာကိုကနည်းနည်းလေးနေမကောင်းတာနဲ့အလုပ်ကနားလိုက်ပဲဆိုရင်ဒီနေ့ကိုယ့်ရဲ့လုပ်တွေကိုသူကလုပ်နေဒါကိုဘယ်လိုခေါ်လဲဆို professionalism professional ကြောင့်ဒီမှာ professional မှာဘောလုံးကောင်းကန်တက်တယ်ဆိုရင်ဘောလုံးကန်တက်တဲ့ professional နော် ID ပညာတက်တယ်ဆို ID professional အဲ့လို ID တွေတက်ပြီးတော့လုပ်နေလုံးနိုင်ယူလဲ ID professional လို့ပြောလို့မရဘူးနော်နိုင်ငံခြားကားကားမှာကိုကြည့်ဒီနေ့သူ့အမျိုးသားရဲ့ဝင်နေဆိုတော့အိမ်မှာမိသားစုတွေကိုတော့ဆုံးကြဒါပေမဲ့တတိဖြစ်တဲ့သူကအဲ့ဒီအမျိုးသမီးကိုခရီးတစ်ခုတော့အရေးတကြီးလှုပ်ဖို့ဖြစ်လာဆိုတဲ့အခါကျတော့သူ့အမျိုးသားရဲ့ဝင်နေမှာအိမ်မှာမရှိဘဲနဲ့သူခရီးထွက်သွားဟုတ်ရော professional အဲ့လိုမျိုးလား professional ဆိုစိတ်ကအိမ်မှာကလေးတွေကောင်းလို့ကိုကိုရာနဲ့ဘာဖြစ်လို့ဒီဟာကိုလက်လွတ်လိုက်ရတာမျိုးဆိုတာမျိုးသူတို့သိမှာတွေ့ကိုမလာလို့ရှိရင်ကိုယ့်ရဲ့အလုပ်မှာဒီတောင်းဘူးထိန်းမလို့ဘုဒ္ဓကဘာဖြစ်သွားမလဲဆိုတော့စိတ်နဲ့တာတာစိတ်ကပြင်ရတကယ် mindset ကိုပြင်ရဘယ်လိုပြင်ရမလဲဆိုတော့ငါအိမ်မှာအိမ်နေလေငါတို့ကျွန်တော်တို့ကလုပ်သွားမှာပေါ့ကွာဆိုစိတ်မျိုးမလားဟုတ်နော်ဘယ်လိုထားမလဲဆိုတော့အိမ်မှာအိမ်နေငါတက်တာတော့ဘောဆိုစိတ်မျိုးကိုပြင်ရဒါကကိုကြီးကိုလေးကိုကြောက်နော်အဲ့တော့ကိုပဲပေါ့ပြင်ရမှာအဲ့တော့လိမ့်မယ်ပါလဲဆိုရင်ငါနေမကောင်းတော့ငါနားလိုက်မယ်ဒါငါရဲ့ရပ်ပိုင်ခွင့်မဲလို့တွေးတဲ့အတွေးမျိုးကိုဖယ်ထုတ်ပါမနေ့ပြောမယ်ဟေးဆိုလို့ရှိရင်တော့တွေးမယ်ဆိုတော့တွေးလို့ရတယ်ကိုနေမကောင်းနော်ကိုနေမကောင်းတော့ကိုယ့်ရဲ့နားရက်ကကိုယ့်ရဲ့ရပ်ပိုင်ခွင့်မဲသူလည်းတရားဝင်ပြီးထားတယ်ဟုတ်ပြီတရားဝင်ပြီးထားတယ်ကိုနားမယ်ဆိုတဲ့အလုပ်ကဘာမှမပြောပါဘူးစိုးတိတိုင်အောင်တော့ professional ဆိုစိတ်တက်ပုံမှုရကိုထားတာကိုလုပ်တယ်အဲ့တော့အိမ်မာနေလဲပါဖြစ်တယ်ဆိုတော့အိမ်တိုင်းပဲအပြင်ကိုနေပို့ပြီးကျင်းသွားမယ်ဟုတ်လားထားသွားလိုက်လို့လည်းလည်းဆန်းပြသွားမယ်ဒီကောင်းသွားမယ် professionalism ဆိုတာပြောဟုတ်အဲ့ဒီကကြတော့ခုနကလိုကိုအလုပ်ခန့်လိုက်တဲ့အလုပ်ကကိုကြောင့်ဒုက္ခမရောက်စေနဲ့နော် productivity တက်ရဆို productivity တက်လာမယ်ဝန်ဆောင်မှုတွေကောင်းလာမယ်ဆိုတော့ဒါ interview မှာ recruit လုပ်တယ်ခေါ်တော့ recruit and selection ဟလာဝန်ထမ်းတွေကို selection လုပ်တယ်လာလျှောက်တာအယောက်20လျှောက်တယ် idea 9ယောက်ပြီးမယ်ဆိုအဲ့ဒါကို teacher selection လုပ်ဘုံမှာပြီးမှနည်းနည်းပြောင်းအဲ့လို selection လုပ်တော့မအောင်လူတာက9ယောက်လျှောက်တာ3ယောက်ဟုတ်ပြီလူက9ယောက်လျှောက်တာ3ယောက်ဆိုတော့ရသမျှအကုန်လုံးမလုပ်အောင်လေခန့်အောင်လူပြည့်တယ်ဆိုတော့အဲ့ဒါမျိုးလေးဒါဂျုံတွေ့တယ်ဒါဘာလဲဆိုတော့ HR နော် human resource ကနည်းနည်းကြာလာတာပေါ့တခါတည်းနဲ့ဘူးဘာတွေ့ရလဲဆိုတော့ office staff တွေရှောက်နေဆိုရင်ရောက်နေရတော့လားရှောက်ဟုတ်တကယ် professional high technology တွေနော်တကယ် technician တွေလိုပြီးရေးဆိုလို့ရှိရင်တယောက်မှပါမှာဒါမျိုးတွေ့ရအဲ့တော့အဓိပ္ပာယ်ဘာဖြစ်လဲဆိုရင်လူတွေကနော်လူကူနဲ့နော်ဘာပညာမှဘာခွန်အားမှစိုက်မထုတ်ရတဲ့နေရာမျိုးတွေမှာလာလျှောက်တဲ့သူတွေဘာဖြစ်နေလဲများနေရဆိုတာကဒါသိတော့မကောင်းဘူးနော်ဒါသိကောင်းတဲ့လက္ခဏာမဟုတ်ဘူးဆိုတော့ကိုတို့တွေဘာလို့အောင်ဆိုအများကြီးသင်ယူရမယ်နော်ပညာရေးတက်ရမယ်နောက်ကိုလည်းဒီမှာဒါခုနကျွန်တော်ပြောတဲ့စကားတွေနော်အဲ့ဒါဘာလဲဆိုကိုပညာတက်ပြီဆိုတာလည်းကိုလုပ်ရမယ်လို့အချက်ချ
မှတ်ထားနေဘာတွေထပ်တူသေးလဲဆိုရင်ခုနပြောတဲ့ဒီကိုယ့်ရဲ့ personal အရေးသူလူတွေအဲ့တော့ဒီကြားထဲမှာပြောလက်ဆောင်နဲ့เนาะဆက်ဆက်လို့ပြောချင်တာက soft skill တွေတက်တာ soft skill ဟိုဒီလိုအခု IT တနန်းလာတက်တယ်ဆိုတာပင်မအတဝင်ကြောင်းတော့ hard skill လို့ခေါ်တယ်เนาะ hard skill ဆိုတဲ့ကပင်မအတဝင်ကြောင်းဒါပေမဲ့အဲ့ပင်မအတဝင်ကြောင်းကြီးမှာခုနပြောတဲ့ management လုပ်တဲ့တာမျိုးလို့စကားပြောတဲ့အခါမှာဒီကောင်သူများတက်ပို့ပြီးတော့ကျင့်လဲအောင်ပြောတတ်တာမျိုးလို့တင်တန်းလေးရှိတယ်။အင်္ဂလိပ်စကားပြောတင်တန်းဒါမျိုးကြပါခေါ်လို့ soft skill လို့ခေါ်တယ်။ hard skill ကိုလည်းကိုယ်ကတက်ထားရမယ်။ soft skill လည်းကိုယ်ကဘာလုပ်ထားရမလဲဆိုရင်ဒါတက်ထားတာ။ဒါမှကိုယ်ကဘာခေါ်လဲဆိုရင်ခုနပြောလို့ selection လုပ်တဲ့တဲ့ပါ။နော်။နောက်ဒီနေ့ခေတ်မှာတရားနဲ့တရားတိတ်ပြီးတော့ competitive ဖြစ်တဲ့လောကကြီးမှာရှင်တဲ့ခါကြလို့ရှင်လည်းကိုယ်ကဘာဖြစ်လဲဆိုရင်ဒါပို့ပြီးတော့ရှင်နိုင်တယ်။ဟုတ်ပြီနော်။ဒါပါလဲဆိုလို့ရှိရင်ဒီအလုပ်မှာကိုကြောင့်ဒါနောက်ရှေ့မှာဖြစ်ဘူးပါဘူးเนาะဟုတ်ကဲ့ဆက်တော့အလုပ်သွားရောက်ထားမှာနားစာကိစ္စမျိုးဘယ်လိုအလုပ်မျိုးလုပ်ရမလဲဆိုတော့ဘယ်လိုမျိုးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကိုလုပ်ရမယ့်တာဝန်တွေဘာလို့ခေါ်လဲဆိုရင် GD လို့ခေါ်တာเนาะ GD job description လို့ခေါ်တယ်ဥပမာကျွန်တော်ရဲ့ job description လေးများသိရမလားဟုတ်လားကျွန်တော်ဘာလုပ်အောင်လဲအဲ့တော့ပထမကိုယ့်ဘက်ကပြင်သွားရမှာကိုယ်ကဘာသာတူနဲ့ရှောက်တာလေဟုတ်လားဒီအလုပ်ကြီးကဘာလုပ်ငန်းလုပ်တာလဲနော်အဲ့ဘာလုပ်ငန်းလုပ်တာလဲကိုဒီကိုကဘာနဲ့ရှောက်မှာလဲဆိုတော့ကိုကကနာပြီးတာမှာပြီးလို့ရှိရင်ကိုနဲ့ဒါစကားပြောပြီးဆိုပြီးပြီဆိုလို့ရှိရင်ကိုဘက်ကနေမှသူကပြောမယ်မြန်မာများမေးချင်သေးတယ်ဟုတ်ပြီလားဒါဆိုလို့ရှိရင်ကိုမေးလို့ရအောင်နော်အဲ့တော့လာစာကိစ္စနဲ့ပတ်သက်ပြီးဆိုလို့ရှိရင်ဥပမာဆိုကြတော့ကျွန်တော်ဘယ်လောက်တော့ပြီးပါဆိုတာမျိုးထက်ကျွန်တော်အလုပ်ကအရင်တော့ဘယ်လောက်တော့ရပါတယ်ဆိုတာမျိုးဟိုရင်းရင်းလေးနဲ့သိစေရမျိုးကျင့်သုံးတယ်ဟုတ်နော်ဆိုလိုချင်တဲ့အိဗေကကျွန်တော်ကတော့အရင်တော့ဥပမာဆိုကြပါစို့ဒေါ်လာ400ရပါတယ်ဟုတ်လားဒါဟုတ်လေ CV form မှာတစ်ခါရေးထားတယ်ဒါဖြစ်တယ်ဒါဆိုပြောကြအောင်လို့ဟုတ်နော်ဥပမာthe previous salary ကတော့US dollar 400ဒါဟုတ်လေ900စသဖြင့်နော်ဒါမျိုးရေးထားမယ်ကို expected ဖြစ်တာတော့ဘယ်လောက်မှမျိုးရေးထားတာဒါမျိုးဆိုလေဒါရဒါဆိုနှုတ်ကနေမှမပြောအောင်အဲ့တော့ကိုကနေမှအဲ့ဒါမျိုးသိပြီးတော့လုံးဝမပြောစီချင်နော်အဲ့ကိုကအဲ့ဘက်မှာသိပြီးတော့အားပြုထားတယ်ဒီလိုလက်စားရမှဒါလည်းကိုက motivate ဖြစ်မယ်ဆိုတာမျိုးသိမပြောသေးဘူးသူစီကဘာရောက်မလဲဆိုတာလည်းလောလောဆယ်မှာကိုအဲ့ဒီ company ဘာလို့ပြီးနိုင်လဲဆိုတော့ကိုပြောတယ်နော်ကိုပြောတယ်ဒါကြောင့်မလို့ဒီလိုလက်စားကိစ္စဒါပဋိဌာန်ဆောင်ကြကိစ္စဖြစ်တယ်ဥပမာ GD နဲ့ပတ်သက်လို့ရှိရင်လည်းဟိုဒါမေးလို့ရတော့နော်ကျွန်တော်ရဲ့ job description ဘာတွေများဖြစ်မလဲကျွန်တော်ဒီလုပ်ကိုလုပ်လိုက်တဲ့အခါကျရင်သူကပြောတော့ကြောင့်သူကမပြောကိုကမေး training and development ရှိတာ training and development နော်ဒါက training and development နော်အဲ့သူတို့လုပ်ငန်းတွေမှာအဲ့ဌာနတစ်ခါတက်တက်ကိုရှိတယ်ဟောဘာလဲဆိုလို့ရှိရင်ကအလုပ်ခေါ်လိုက်ဆိုလူတွေအများကြီးခေါ်လိုက်ပြီးလို့ရှိရင်သူတို့ training center မှာ training and development ဌာနမှာ train လုပ်ပြီးတော့မှ3လလောက် train လုပ်ပြီးတော့မှအဲ့လူတွေကိုတကယ်လုပ်ငန်းဝင်တွေဘာလို့လဲဆိုတော့ထည့်လိုက်တာချက်ချင်းခန့်ပြီးတော့နောက်နေ့အလုပ်တန်းဆိုတဲ့အားမျိုးသွားလို့လုပ်နေအောင်နော်တချို့လုပ်ငန်းတွေမှာ training and development မရှိဘူးတချို့လုပ်ငန်းတွေမှာရှိတဲ့အခါကိုအဲ့ဒါတွေကိုပြီးမယ်ကျွန်တော်တို့training လုပ်တဲ့ department များရှိသလားဒါမျိုးအလုပ်တွေဒါဘာဖြစ်လဲဆိုရင်နေလို့ရတယ်ဟုတ်လားကျွန်တော်ကလာစာပြီးစားပါညာတော့ဒါသိပြီးတော့အဆင်ပြေနော်အဲ့တော့တချို့အကြောင်းအရာတွေကိုဘယ်မှာမေးလဲဆိုရင် HR ကိုမေးလို့ရတယ်interview မှာမေးကြတယ်HR ဌာနကိုပြီးတော့မှကိုယ်အလုပ်ခံပြီးမှမေးလို့ဆိုလို့မေးလို့ရတယ်ကိုလာစာနဲ့ပတ်သက်ပြီးဆွေးနွေးတာကိုရ agent ကနေတစ်ဆင့်ဆွေးနွေးလို့ရတယ်နော် agency ကတော့တစ်ဆင့်ဆွေးနွေးလို့ရတော့အဲ့ဒါတွေကိုထည့်ပေါ်ကြတာမလို့တော့ဟုတ်လားဆရာကတတိယနေတာတော့လေကျွန်တော်တို့တော့ဖြေတာကကိုမှရှိတဲ့အရေးချင်းပဲပြောပြအောင်လားဒါမှမဟုတ်ရှိရင်သူတစ်ခါမေးလာမယ်လို့ပြောတယ်အစင်ပြရပြန်ရှင်းတယ်ကိုမှရှိတဲ့အရေးချင်းကိုပြောပြအောင်ပါပေါ့နော်ကျွန်တော်တို့တစ်ခါတည်းကြားလို့ရှိရင်ဒီ interviewer ရဲ့မေးလေးရှိတယ်နော်ဟိုမင်းအကြောင်းကြီးပြောပြပါဦးကွာဒါမျိုးဖွင့်ပြရမျိုးရှိတယ်နော်အဲ့ဒီအချိန်တော့ခဏဆောင်ပေါ့ပုံမှန်ဆိုလို့ရှိရင်တော့အဲ့ဒါနာမည်ဘယ်လိုခေါ်လဲအသက်ဘယ်လောက်ရှိပြီလဲအဲ့ဒါဘယ်စာတည်လဲစသဖြင့်မေးလေးရှိရတယ်အဲ့လိုမေးပြီးသားဆိုမင်းအကြောင်းကြီးပြောပါဦးမင်းလုပ်ခဲ့ပြီးတဲ့အလုပ်တွေအကြောင်းပြောပါဦးမင်းသင်ခဲ့တဲ့ပညာရေးတွေအကြောင်းပြောပါဦးအဲ့ဒါလိုစပြောပြီးဆိုကိုကစပြီးတော့ပြောတော့နော်အဲ့ကိုကဘာလို့လဲ eye contact ရှိရခုနကပြော eye contact ရှိရမယ်သူ့အချိန်မျိုးကြည့်တော့သူသိဘိုးရင်းဖြစ်နေတာပြင်းသွားပြီလားကိုပြောတာဆွမ်းဆောင်မှုမရှိဘူးလားဆိုလို့ရှိရင်ကိုကဖြတ်တင်ဖြတ်ကိုရီးယားကားရီကိုရီးယားကလူကြိုက်နေသေးပြီးတော့အသေးအဲ့စကားဆွဲရေးကိုဝိတုတစ်ခါတည်းရေးရတာမဟုတ်နော်သူအဲ့ဒါကြိုက်နေသေးတော့ဝိတုဆက်ပဲရေးတယ်မကြိုက်တော့ဘူးဆိုအဲ့ဒီဒုံနဲ့ဖြတ်ချမယ်အဲ့လိုပဲကိုကဗာလဲပြောတာအောင်ကြည့်တယ်ကိုပြောတော့သူကအစင်ကြီးလေးတွေဆိုရင်ကိုကဆက်ပြီးပြောလို့ရတော့ဆိုအဲ့ကြောင့်ကိုဗာပြောလဲဆိုစဉ်းစားတော့အိမ်မာတွေကကြိုပြီးစဉ်းစားခဲ့တယ်နော်အမြဲတမ်း
prepare be prepare ဆိုတာကောင်းတယ်နော်ဗာလေ be prepare ဆိုအမြဲတမ်းဗာလေနေရကြိုတင်ပြင်ဆင်မှုဆိုတာရှိနေတယ်အဲ့လိုကြိုတင်ပြင်ဆင်မှသာနေလေအောင်ဝဲတာကိုကဒါလေးကြိုတင်ပြင်ဆင်ထားအဲ့တော့တစ်ခါပါလေကြုံမှုလဲဆိုတော့ဟုတ်လားဝဲရဆိုရင်မင်းကုညာတက်သူဝဲရဆိုရင်ကေကောင်းကြောင်းမှာဘာကြီးတင်လဲကျောင်းဘာကြီးတင်လဲဆိုဘာများပြောလဲဆိုတော့တင်ခဲ့တာကြီးကတော့တော်တော်ကြာပြီဆိုတော့ကျွန်တော်လည်းမိသွားပြီကျွန်တော်လည်းပြီးသွားပြီ programming တွေတော့တင်တာပဲစသည်ဖြင့် database တွေတော့တင်တာပဲဆိုတော့ကိုတင်လာတဲ့ဘာလဲ၈ခုရှိရင်အဲ့၈ခုကဥပမာဘာတွေလဲပြောပြမယ် database နော် database ဆိုလဲဘာလဲ programming ဆိုဘာလဲဆိုတော့ task ကြီးဒီမြန်မာတို့တက်လာတဲ့ပညာကိုအခြေခံပြီးတော့အလုပ်ပေးရမှာလေတစ်ခါကြရင်နော်သူကျောင်းမှာပါတင်ခဲ့တယ်ဆိုတော့မေးလိုက်တယ်အဲ့လိုမေးရတဲ့အခါကျတော့သူကျောင်းမှာတင်လာတဲ့ပါတင်တဲ့ဒီကောင်းကောင်းမဖြစ်လေပြန်ပြောပြတယ်ဟုတ်လား programming တင်တဲ့ case ဆိုရင် programming ဘာတွေတင်တယ် database ဘာတွေတင်တယ်ဆိုတော့ကိုဆိုတဲ့နေ့တွေကလူဆိုတော့မိတဲ့မျိုးကြီးပဲ။တင်လာရတဲ့မိပါမိတော့ဒါပေမဲ့ okay လက်တဲ့ interview ရှိရဒီနေ့ပြန်မကြည့်နိုင်ဘူးလား။ငါကျောင်းတော့ဘာတွေတင်ခဲ့တယ်။ဒါတည်းဒီကနေ့ကူရှိတယ်။ကိုဆိုတဲ့နေ့ဒီတွေကစစ်လုံးကြောကြီးဖြစ်နေမှုမလို့။ဒါပေမဲ့မင်းမပြင်ဆင်လာလို့ဆိုတာဉာဏ်သိတာ။ဟုတ်လား။ကျွန်တော်ကျောင်းမှာတော့နော်အမြဲတမ်း rule နံပါတ်ပါဝါမယ်။နော် rule ပါပဲ။ခါရီမှနှစ်ခုကြာအမြဲတမ်းတည်ကြည့်ပဲ။ဒါလို့ပြောကြ။ okay interview မေးတဲ့အခါကျလို့ရှိရင်မင်းအဲ့တော့လိုကနေဘူးတွေခဏထားလောလောဆယ်ဖြေတဲ့အခါမှာမဖြေနိုင်ဘူးဆိုရင်မင်းက prepare လုပ်တယ်။မင်းကပြောမယ်ပုံဘူးလေကျောင်းပြတာတော့4နှစ်ရှိပြီဆိုတဲ့အခါကျတော့ကျွန်တော်လည်းမေ့ပြီပေါ့ကျွန်မလည်းမေ့ပြီပေါ့ဆိုတော့မေ့တော့အပြည့်ပြောတာမဟုတ်ဘူး။မင်းဒီနေ့ interview ရှိရဆိုမနေ့ကပဲဘာလို့ပြန်မကြည့်တာလဲ။ဆိုတော့ဒါ prepare မရှိတော့ပြောတာ။အလုပ်ကမှအမြဲတမ်းမှတ်တာခုနပြောခဲ့ကိုကြောင့်ဒီများဒုက္ခမြောက်စေတယ်ဒါဆိုနောက်တစ်ခုကအမြဲတမ်း prepare လုပ်ပါမနေ့ကဘာလို့လဲ prepare လုပ်တာဒီနေ့ဘာလို့လဲ prepare လုပ်တာနောက်တစ်နိုင်ကျရင်ဘာလို့လဲ prepare လုပ်တာအဲ့လို prepare လုပ်တာဆိုလို့ရှိရင်အမှားနေလာအဲ့လိုအမှားနေလာပြီဆိုလို့ရှိရင်လုပ်ငန်းဝင်ဟာအဖြစ်တယ်ဆိုပျော်ရွှင်ကြရဖြစ်တာတချို့ဆိုလုပ်ငန်းကမပျော်ရွှင်ဘူးဘာလို့မပျော်ရွှင်လဲဆိုတာကပြဿနာပေါင်း1600နဲ့အမြဲတမ်းကြုံနေရဘာလို့လဲဆိုရင်ကိုယ်မှာဘာမှမရှိဘူးလေ prepare ဆိုလို့ရှိရင်ဘာမှလူတွေပါပြောကြပြီးစဉ်ပြီးစဉ်ကြီးပါတော့ဒီနေ့ပြီးလို့ရှိရင်ဘာလို့လဲအိမ်ပြန်သွားတယ်။လက်ပြန်လို့ရှိရင်လက်ပြန်ကြုံတွေ့လာမှလည်းဘာလို့ကြလဲ။ပြီးစဉ်ကြီးသွားကြမယ်။ဒါမျိုးပြောကြတာကဘာဖြစ်လဲ prepare မရှိဘူးဆိုတာကိုဟောပြ။ဒါအတွက်ဒီမှာဘာလို့လာလဲပြင်ဆင်ထားရမယ်။အောင်ဒီနောက်တော့ဘာလဲပြီးချင်တယ်လေ။ဒီလိုပေါ့နော်ဒီပြင်ပို့ထားတဲ့နာရဲ့ဒီတော့သွားတယ်လို့ကအခုမှလောလောလတ်ခွဲရပြီးစာရေးပေးတဲ့ဒီပုံမှာနိုင်ငံသားအတွက်ထွက်တော့အဲ့မှာနိုင်ငံသားတွေကပြီးတော့ဖြစ်သူရဒီလုပ်ငန်း experience ကိုမြင်အဲ့ခါတည်းကလုပ်ငန်း experience ကိုဘယ်လိုမရှိတဲ့အချိန်တိုင်းပြန်လာအဲ့လိုများတယ်နော်ဒီလိုချိန်တိုင်းပေါ်ဒီမြန်မာနိုင်ငံမှာပြောလို့လုပ်ငန်း experience ကိုတင်တယ်ဆိုတာဟုတ်ပြီအဲ့တော့ညီမတို့က fresh graduate ပေါ့နော် fresh graduate ဖြစ်ခြင်းမှာနော်ဒီဘာလို့တင်တယ်လဲဆိုတော့ခါကြတဲ့ကျောင်းတက်နေစဉ်ကာလမှာဟိုပေါ့လေဒီ internship ပဲဖြစ်ဖြစ်ပါတော့အလုပ်တင်ပဲဖြစ်ဖြစ် on job training ပဲဖြစ်ဖြစ်ဒီဒါခေါ်တဲ့အဖွဲ့အစည်းရှိတယ်ဆိုတော့အဲ့ဒါမျိုးဆိုရင်တစ်ခုပေါင်းတယ်ကျောင်းမပြီးခင်တည်းကကိုကအလုပ်တစ်ပတ်ကျောင်းတစ်ပတ်တက်တယ်ဟောတချို့ဆိုလို့ရှိရင်သိစိတ်ကြီးတယ်တချို့ဆိုလည်း fee ဆင်းတယ်အဲ့လိုမျိုးချိန်မှာသူကအလုပ်တစ်ပတ်လုပ်တယ်ပြီးဒီဘက်ကကျောင်းလည်းသူပြီးအောင်ဆက်တယ်ဒါပြီးကျောင်းလည်းပြီးမယ် on job training လည်းပြီးမယ်ဆိုအဲ့မှာလည်း experience ရပြီးဖြစ်တယ်ဒါမျိုးတွေကိုရှာဖွေတဲ့နော်ကိုရဲ့ဒီ opportunity ခေါ်တယ် opportunity အခွင့်အလမ်းတွေမျက်ခြေနဲ့တက်တယ်ဟုတ်လားကိုကျောင်းတက်နေစဉ်ကငါတို့ကျောင်းတက်နေတယ်ဟာကျောင်းပြီးတော့မယ်ကျောင်းတွေခွဲခွာတော့မယ်ဆိုတာမျိုးတွေထက်ကိုက on job training သွားမယ်စတဲ့ opportunity တွေလက်လို့မခံရအဲ့လိုမျိုးထားတယ်အဲ့လိုမျိုးမရခဲ့ဘူးဆိုလို့ရှိရင်ကျောင်းပြီးချင်းမှာဘာလို့လဲဆိုတော့နိုင်ငံထွက်ပြီးတော့ဟာအမြဲတမ်းအလုပ်လုပ်တော့မယ်ဆိုလို့ရှိရင်ဒီမှာတွေကတစ်နှစ်တန်ဒီနှစ်တန်ဒီအနည်းဆုံး2နှစ်လောက်တော့လုပ်လိမ့်မယ်နော်အဲ့ဒါမျိုးကိုဟာအလုပ်လုပ်တော့အဲ့လိုဟာကျွန်တော်လူရောက်ပြောမှုတွေနော်ဒီသင်တန်းတက်တယ်ပြောတာဒီသင်တန်းတက်တယ်သင်တန်းဆင်းသွားပြီးဆိုရင်ဒီဟောစားတော့ပတ်စံပြီးတဲ့ခါကျတော့မှားဟောတယ်စိတ်မဆိုးတော့ဟုတ်နော်စိတ်မဆိုးတော့အဲ့တော့ကုညာလည်းတက်တယ်ကုညာပြက်ပြီးထိုက်တင်ပြီးပတ်စံပြီးနေဟုတ်နော်ဒါဘာဖြစ်လဲဆိုတော့အဲ့ဒီအချိန်က experience ဆိုဘာဖြစ်လဲဆိုယူနေရတဲ့အချိန်ကြီးဟုတ်နော်ဆိုတော့အဲ့လိုအချိန်ကြီးမျိုးကဆိုကြပါတော့အလုပ်လုပ်တော့မယ်ဆိုလို့ရှိရင်နှစ်နှစ်ပေါ့တိတ်ဒါစားကောင်းတဲ့ professional ဆိုမျိုးမှန်းနေနော် fresh graduate မှာ experience ရမယ့်အလုပ်မျိုးတွေဘာလို့လဲအရင်ဆုံးလုပ်အ
အမေဘီလို့တဲ့ဒီကတော့ဒီလိုမျိုးလူစိတ်ကြီးကြရတယ်။ဒါရအကောင်းလားအကောင်းမှလို့လည်းအဲ့ဒီလိုတယ်။အဲ့ဒါဆောက်တယ်ဆောက်တာမှလည်းလုပ်ပါတော့။ဆိုတော့ဒါဒီအန်တဲ့ဘာလို့ဒီနာပြီးတော့အဲ့မှာအဲ့ဒီလောကကိုပါနေတယ်လူပညာလေးတွေပြီးတယ်။အဲ့ဒီတော့ခုနကတော့ပြောရတာကျွန်တော်တို့အဲ့ဒါကိုကျွန်တော်ပြောပြတာကနာမည်ဆိုတာဘာလို့လဲကျွန်တော်ပြောတာအားရှိတယ်ဆိုတော့ရုပ်ကကျွန်တော်တို့ဒုက္ခတွေကိုယ်ကဘယ်လိုလဲနောက်ပြီးကြည့်ရမှာလို့ပါတယ်သင်္ကေတတွေတော့ရနော်အခုဒီချက်ပြောတာဒါပါပဲဒီလမ်းတွေမှာဒီတော့မှအခုလည်းမလုပ်ဘူးအခုလည်းတော့ဘောနိုင်ငံတော့အဲ့ဒါတော့ဒီမှာတည်းပါတဲ့ဒီလိုကြည့်ရမှာဘယ်လိုလဲတွေ့လို့အခုလည်းအမှန်နဲ့ဒီရဲ့လေဒီရဲ့ဒီအချိန်ကိုတော့တစ်သက်သာပြီးပါမယ်။ဒါလည်းဘာလို့အောင်တယ်။ဒါလို့ဒီလိုနေရာလူမှာကြောက်နေပါဘူး။ဒီလိုရဖြစ်နေတာ။ကျေတော့လည်းပြုနေရတယ်လို့လည်းအခုလည်းတော့ပြောမှာ။ဒီမှာပတ်သက်နေလို့ဒီပေါ့။ဒါကဘယ်လိုလုပ်နေပါလဲ။ဘယ်လိုပါလဲ။ဒီအားအချိန်ပြီးပါအချိန်ပြီးပါအချိန်ပြီးရတယ်။တော့လည်းဒီပြောနေတာချိန်ပြီးရတယ်။ချိန်ပြီးရတယ်ဒီနေရာကဒီရောလည်းဘာကြည့်ပြီးဟုတ်တယ်ဒီရောလည်းဘာကြည့်ပြီးဒါအပြင်လုပ်တယ်ဘယ်လိုကြည့်တယ်ဆိုတာပြောတယ်ဒါပေမဲ့ဘာလို့လဲဆိုတော့ချိန်ပြီးရတဲ့ဒီနေရာအချိန်ပြီးပြီးတော့ဒီနေရာကိုဝိုင်းပြီးမယ်ဟုတ်လားလုပ်ပြီးတယ်လို့ရှိရင်ကိုယ့်ရဲ့ဒီမှာဟောလဲဆိုတော့အရှိဖို့ဘောကတော့ဒီလိုပေါ့နေရာမှာဒီရှိဘောကသူ့ထဲရတယ်ဟုတ်လားဆိုတော့အခုလည်းဘောကအဲ့ဒါကိုကိုယ်ကိုပြင်တယ်ဒီမှာလည်းသူ့မှာတက်ထားတဲ့လုပ်ငန်းပိုင်းဆိုင်ရာပြင်နေတဲ့ဒီမှာလည်းကိုယ်တင်ပြီးလာဟုတ်လားခုတော့ဒီလိုကြရတယ်အခုလည်းဒီလိုဆန်တင်ပြီးရဆိုတော့လည်းတကယ်ဟုတ်လားဟိုဒီကနေ့ရှိနေမှာမျိုးကိုပြောတာကိုယ်ကိုကြည့်ရင်ဘိုးပါရတယ်ဆိုတော့တောင်းလို့အဲ့တော့ဒီလိုမျိုးရှိတော့ကိုယ်ကိုပြောတယ်ဒီလိုတင်လာတဲ့ဒီလိုဆိုတော့အခုကချိန်ပြီးတဲ့သူ့ကိုကြီးတဲ့ချိန်ပြီးတာလူကြီးကြီးရတယ်တော့ဒီဘာကြောင့်လဲတော့ကောင်းချက်တော့ဒီချိန်ကိုဖြစ်နေတယ်သူတို့ဒီနေ့ချိန်တာတော့ဒီလိုချိန်ကိုဖြစ်နေတယ်သူတို့တခုတည်းချင်းလည်းပြင်တော့သူတို့ချိန်ကိုဖြစ်နေတယ်သူတို့အဲ့လိုချိန်ပြီးတာနော်အဲ့ဒါလည်းဒီလိုပြောနေတာပေါ့ချိန်ပြီးတာချိန်ပြီးရတယ်ဒီလိုမျိုးမတရားဘူးဒီအရာကိုသူဒီစဉ်းစားမယ်ကိုကြောင့်ဒီမှာတော့ဘာလို့ခေါင်းရောက်နေလဲအဲ့ဒါမျိုးရှိတယ်ကျွန်တော်တို့ပြင်နေတာဘာလို့ဘုရားဒီလိုမျိုးဖြစ်တာဒီပေါ်ဘာဝနဲ့ဒီရှိမှသူ့ရဲ့ဒီလိုဖြစ်နေမှာဟုတ်တယ်အတော်လေးဆိုတာဒီလိုရှိရင်ဒီလိုပါလို့ရှိတယ်ဒါမျိုးပါလို့ရှိရင်နော်ဒါကလည်းအခါတည်းတော့ဒီအခါတည်းဒီလိုမျိုးနေတာဒီကြောင့်ပြောဆိုပြီးနေတာဒါမျိုးလည်းလုပ်ရတယ်ဟုတ်တယ်ဒီလိုမျိုးဆိုတဲ့ဟာကိုဒီဒါပဲကျွန်တော်ပြောပြပါဦးတယ်ရစနေကြတယ်ဒီကနေ့လည်းနော်အဲ့တော့ဒီနေ့နော်ကလည်းလို့ကျွန်တော်အဆောက်အဦယူရမယ်အောက်ကိုသွားမယ်ဒီမှာတော့အဲ့ချိန်မှာပြောလို့ရတယ်တစ်ချက်လုံးစက်နဲ့ခုနကပြောလို့ဆောင်းပြီးတစ်ချက်လုံးစက်နဲ့အခုဒီကကျင်းနေမှာရဲ့ပြောပြတယ်ကျွန်တော်ဒီနေ့ကလည်းဆက်လို့ဆောက်ကြည့်ပါမယ်ကျွန်တော်ဒီလိုလုပ်လို့ကျွန်တော်ဒါဒီလိုပါမယ်ဒီလိုလုပ်ပါမယ်ဆောက်ဒီလိုဆိုရင်လည်းနေရကျင်းရအောင်ဒီလိုနေရကိုပါလို့ပြောတယ်ကိုပါလို့လည်းထားရည်တယ်ဒီကိုမခံလို့ဆိုတော့နောက်ချိန်နောက်လို့ရှိရင်နောက်ပြီးဒီကိုပါလို့အမှားရည်တယ်ကိုစကားပြောတာပါရင်ပါပါတယ်ဆိုပြန်လို့ဒီလိုဆိုဒါမျိုးလေးဒီလိုဖြစ်ကိုယ်တက်တယ်ကိုယ်ကောင်းတဲ့ဒီထားဘုံယူပါအဲ့ဘုံရပါဒါလည်းဘုံယူတယ်ဒီလိုဆိုလို့ရှိရင်တော့ဒီလက်ကောင်ဒီလိုပေါ့ပါလို့ပြောရင်ကိုယ်ကြီးတဲ့ကိုပြန်ဆက်တယ်ဟုတ်ဒီမှာပြောတယ်နော်အခါရလေးတော့ဒီဒီလိုတဲ့ကိုမတောင်းတခဲ့တော့အဲ့ပါလေပြန်ရနော်လူလာဘူးတော့ကျွန်တော်တို့ဒီနော်ဒီနေ့လိုကိုကဆောင်းတယ်ဆောင်းနေပါတယ်နော်ဒီလိုကလည်းအဲ့ဒါကိုကြည့်အောင်ပေါ်ပြအဲ့ဒါလည်းကျွန်တော်ကလည်းရှိနေတယ်ကျွန်တော်ဒီလိုမျိုးလုပ်နေတော့ကျွန်တော်ဆောင်းနေပါတယ်ဒီလိုရတဲ့ content တွေကျွန်တော်ရအချောင်းသားနေလားဆိုတာဘာလို့ဒီလိုမှမဖြစ်ဘူးအဲ့ဒါဒီလိုတော့ဒီလိုပြဆက်ပြီးတော့ဟုတ်ကဲ့ဒီပေါ်မှာဒါဆိုလို့ရှိရင်ဒီ program ရှိနေတဲ့လူတွေအားလုံးလည်းဒီကျွန်တော်တို့ရဲ့ ID talk program လေးနော်ဒီမှာလေးကျွန်တော်တို့ဒီ interview တွားရတာမှာဒီလိုဒီချက်တွေနော်ဆောင်းရရှော
များတွေကိုတော်ရင်းပြည့်ပြည့်စုံတည်ထောင်ပြီးလို့ကျွန်တော်တို့ရဲ့ဒီစားရတော့ဒီမှာပဲအမိကိုဆိုပြရစီအားလုံးကိုကျေးဇူးတင်ရှိပါတယ်